ပုံမှုမိုင်းနိုင်တန်းထုံအပါဝင် TNL ကောင်းဆောင်တွေကိုတိုက်ပွဲအတွင်းသေဆုံးတရောင်ဖြန့်ဝေထားတဲ့သတင်းတစ်ခုလူမှုကွန်ရက်မှာပြန်နေပါတယ်။ဒီသတင်းဟာတစိမ့်တစ်ပိုင်းမှားယွင်းနေပါတယ်။တန်း ICG ဆိုတဲ့ Telegram ကနေ TNL ပုံမှုမိုင်းနိုင်တန်းထုံရဲ့ပုံသုံးပုံအပါဝင်ပုံမှုချုပ်တာချုပ်ကြားနဲ့ဥက္ကဋ္ဌဒုတိယပုချုပ်ကြီးတာအိုက်ဖုံးရဲ့ပုံတွေပါဝင်ပါတယ်။ရွှေပြည်မြေသတင်းဌာနကနေ PSLF TNL ရဲ့စီးပွားရေးဌာနမှတားဆငင်းစားရဲ့ဇာပနာအခမ်းအနားကျင်းပပြုလုပ်ဆိုတဲ့သတင်းထဲမှာနိုဝင်ဘာ28ရက်နေ့မနက်ပိုင်းကဗိုလ်မှူးမိုင်းနိုင်တန်းထွန်းဟာ66ပါးရောဂါနဲ့ကွယ်လွန်တယ်လို့ဖော်ပြထားပါတယ်။ TNL ရဲ့ပြန်ကြားရေးတာဝန်ခံကိုမြစမကဆက်သွယ်မေးမြန်းခဲ့တာမှလည်းဗိုလ်မှူးမိုင်းနိုင်တန်းထွန်းဟာ66ပါးရောဂါနဲ့သေဆုံးခဲ့ရတယ်လို့ပြောတဲ့အပြင်လက်တလောတိုက်ပွဲတွေအတင် TNL ဘက်ကဗိုလ်မှူးအဆင့်ကျဆုံးတာမရှိဘူးလို့လည်းပြောပါတယ်။ဒါအပြင်ဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌနှစ်ယောက်စလုံးဟာအသက်ရှင်ကျန်းမာစွာရှိနေတယ်လို့လည်းဆိုပါရယ်။ဒါကြောင့်ပုံမှုမိုင်းနိုင်တန်ထုံကွယ်လွန်တာကိုတိုက်ပွဲအတွင်းကြဆုံးတယ်လို့ဖြန့်ဝေထားပြီးတခြားခေါင်းဆောင်ပိုင်းတွေရဲ့ပုံတွေကိုလည်းထည့်သုံးပြီးတော့တိုက်ပွဲထက်မှာခေါင်းဆောင်ပိုင်းတွေအများပြားကြဆုံးတယ်လို့ပုံဖော်ထားတဲ့သတင်းတူပဲဖြစ်ပါရယ်ရှင်။